ဒီဘယ်လိုပြောရမလဲဒီကျွန်တော်တို့ရခိုင်လူမျိုးတရားရဲ့ဒီပုံမှာဒီလူမျိုးပိုင်းကြီးလောက်တဲ့အလုပ်တွေအကုန်လုံးကျွန်တော်အလုပ်တက်တယ်အသက်56လောက်ထဲကအလုပ်လုပ်ပြီပေါ့အလုပ်လုပ်ပြီပေါ့ဆိုအဲ့ဒီမှာလဲအဲ့ဒီအကြောင်းပြချက်အကြောင်းလဲကျွန်တော်ကတော်တော်အလုပ်ဒီတော်တော်လုပ်ဖူးတယ်လို့ဖြစ်သွားတာပေါ့နော်လူတွေဆိုကျွန်တော်ယုံပါဘူးကျွန်တော်လေးလေးကောင်းကောင်းလုပ်တတ်တယ်လို့ဥယျာဉ်လေးကောင်းကောင်းလုပ်ဖူးတယ်နောက်ပြီးကျွန်တော်တို့ဖက်ကစားကြမ်းတွေထွက်တော့နေလန်းစားကိုလည်းကျွန်တော်ဦးစီးပြီးတော့လေးလုပ်ဖူးတယ်နှစ်နှစ်ပေါ့နော်ဆိုတော့ပင်လေးသေးမှလေးဆက်လေးလေးအကုန်မောင်းတတ်တယ်ဆိုတော့ဒီဘယ်လိုပြောရမလဲဒီကျွန်တော်တို့ရခိုင်လူမျိုးတရားရဲ့ဒီပုံမှာဒီလူမျိုးပိုင်းကြီးလောက်တဲ့အလုပ်တွေအကုန်လုံးကျွန်တော်အလုပ်တက်တယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေလောက်ပြီးတော့ပဲတက်ကတော့တက်ကတော့မတက်တဲ့အချိန်ကျရင်အဲ့ဒီလောက်တွေပဲအကုန်လုံးတက်ပေါ့ဆိုတော့၄နှစ်လောက်အဲ့ဒီပိုင်းဝင်ချင်းမှာကျင်လည်ပြီးမှဒီတက်ကတော့နောက်ဆုံးနေ့စာမှုပွဲဖြည့်ပြီးမှကျွန်တော်ရန်ကုန်ကိုတက်လာတာပေါ့ရန်ကုန်တက်လာတဲ့အချိန်မှာအဖေတို့နဲ့လည်းအဲ့ဒီမှာကြွေးသွားတာ၄နှစ်လောက်ရှိပြီဆိုတော့အဲ့ဒီ2နှစ်ကျော်လောက်ဆိုရင်တော့အဆက်တွေတော့ပြန်လောက်တယ်ဆိုတော့ပြန်ပြီးပြောဆိုရတာပေါ့နော်ဆိုတော့ဒီသူတို့နဲ့ကဒီရန်ကုန်ပြန်တက်လာတဲ့အချိန်မှာသူတို့စီမှာနေဆိုတဲ့အချိန်မှာပေါ့ဆိုကျွန်တော်ဖြစ်တဲ့9လလောက်ပဲနေတာပေါ့နော်အဲ့ဒီအချိန်မှာအဲ့ဒီမိတွေးတံကိုတော်တော်ခံရတယ်လို့ပြောရမှာပေါ့နော်ပြန်ခံရတယ်ဆိုတော့အဲ့ဒီမှာပိုစိတ်နာသူတို့လေအဲ့ဒီမှာပိုစိတ်နာတော့ဟိုဒါပေမဲ့ကျွန်တော်ကကံကောက်နေကျွန်တော်တနည်းဒီလာတနည်းကြော်နေတာနဲ့ကိုကျွန်တော်ဖက်ရှင်ဒီဇိုင်နာဆိုပြီးဖြစ်ပြီ2012ဆိုရင်ကျွန်တော်ဖက်ရှင်ဒီဇိုင်နာဖြစ်ပြီကျွန်တော်က2017ကြာမှာပဲရန်ကုန်တက်လာတာဆိုတော့ကျွန်တော်နေရာတစ်ခုရတော့မြန်တယ်ဒါပေမဲ့အဲ့ဒီကြာမှာတော့အရန်ပေမန့်နေပေါ့နော်အရန်ပေမန့်နေအဲ့ဒါကြောင့်ကျွန်တော်ကတော်တော်လေးအပေမန့်ခံနိုင်တဲ့အထိမှပါတယ်တိုးယုံအလုံးလုံးဆိုရင်ဒီရန်ကုန်မှာပေမန့်တာလောက်ဆိုတိတ်မမှုဘူးဘာဖြစ်လို့နေမှာအဲ့ဒီနေဘူးမိုးရွာအကုန်လောက်ခဲဘူးတော့လေအာဘောဘောဘာလေးဖြတ်တန်းနိုင်တယ်ပေါ့အဲ့ဒီဟာလေးကတော့ကောင်းတာပါ